အားလုံးမင်္ဂလာပါရှင်။CB Bank ကနေကြိုဆိုလိုက်ပါတယ်။အင်တာနက်ဘန်ကင်းကို CB Bank အကောင့်ဖြစ်ဖို့နဲ့အသုံးပြုနိုင်ပြီးအင်တာနက်အသုံးပြုနိုင်တဲ့ဖုန်း၊တက်ဘလက်၊လက်ပ်တော့တို့မျိုးမျိုးရှိုံဖြင့်အချင်းအကန့်အသတ်မရှိကိုယ်တိုင်ဆောင်ရွက်နိုင်တဲ့တာဝန်ဆောင်မှုများထဲမှာဒီနေ့မှာတော့တွင်းကုန်ငွေငန်းရှင်များအိမ်မှာနေရင်ရှောင်ထားနိုင်တဲ့ Letter of Credit ရှောင်ထားပုံအစီအစဉ်ကိုပြောပြပေ
ာတွင် internet banking ကိုရေးပါ user name နှင့် password ကိုဖြည့်သွင်းရေး login ဝင်ပါ letter of credit icon ကိုနှိပ်ပါထို့နောက် LC လျှောက်ထားရန်အတွက် issue tabs အားရွေးချယ်ပါရွေးချယ်ပြီးရင်တော့ LC details payment terms shipment details documents and terms ခေါင်းစဉ်အောက်ရှိအချက်အလက်တွေကိုပြည့်စုံစွာဖြည့်ဆွဲရပါမယ်ဖြည့်ဆွဲပြီးရဲ့အချက်အလက်တွေကိုတော့ OTP အသုံးပြု၍အတည်ပြုပေးပါအတည်ပြုပြီးရဲ့အချက်အလက်များကိုတေချာစီရန်အတွက်ဒုတိယအကြိမ် OTP အသုံးပြုပြီးထပ်မံစစ်ဆေးရန်လိုအပ်ပါတယ်။ပြီးရင်တော့ transaction ပြုလုပ်ခြင်းအောင်မြင်ပြီးပဲဖြစ်ပါတယ်။ LC လျှောက်ထားဖို့အတွက်လိုအပ်တဲ့စာရွက်စာတမ်းတွေကိုတော့ import@cbbank.com.mm email platform သို့ပို့ပို့ရမှာဖြစ်ပါတယ်။လိုအပ်တဲ့စာရွက်စာတမ်းတွေကို email ပို့ပြီးသွားပြီဆိုရင်တော့တွင်းကုန်ဌာနရဲ့ဖုန်းနံပါတ် +951 378 644 ကိုဆက်သွယ်ဆောင်ရွက်နိုင်ပါတယ်။ပြီးသွားပြီဆိုရင်တော့အတွင်းကုန်ဌာနမှာ LC လျှောက်လာတွေကိုပြုလုပ်ပြီးသွားမှာပဲဖြစ်ပါတယ်။အတွင်းကုန်ဌာနမှာ LC draft တွေကိုလူကြီးမင်းထံသို့ email ပို့ပြီးသွားမှာဖြစ်ပြီးအဆိုပါ draft တွေကိုတော့လူကြီးမင်းမှအစီအစီက email မှာတစ်ဆင့်ပြန်လည်ဆက်သွယ်ပြီးအတည်ပြုပေးဖို့လိုအပ်ပါတယ်။အတည်ပြုပြီးရဲ့ LC draft တွေကိုတော့ပုံရောင်းသူပန်သို့ဒီနေ့အတွင်းရောက်ရှိမှာဖြစ်ပါတယ်။